I wish you I hope you ဒီနှစ်ခုပါကွာလေ I wish you ရဲ့နောက်မှာဆိုရင် noun တွေကိုလိုက်ပေးလိုက် I wish you luck နေကံကောင်းပါစေ I wish you all the best အကောင်းဆုံးတွေကိုရရှိပါစေ I wish you success အောင်မြင်ပါစေ I wish you a pleasant day at this hotel ဆိုတော့ I wish you အနောက်မှာ noun တွေဒါမှမဟုတ် noun phrase တွေကတ်လိုက်ပေးလိုက်ပါ success luck all the best pleasant day နောက်ပြီးတော့အများကြီးကိုပြောချင်တာလေးတွေကိုထည့်ပေးလို့ရတယ် I hope you ဆိုရင်တော့သူ့ရဲ့နောက်မှာ verb ကိုလိုက်ပေး I hope you enjoy your stay at this hotel ဒီ hotel မှာနင်ကောင်းကောင်းမွန်မွန်လေးနေနိုင်ပါစေ I'm sorry you're not well I hope you feel better I hope you pass the exam with good grades အမှတ်ကောင်းကောင်းနဲ့စာမေးပွဲအောင်ဖို့မျှော်လင့်ပါတယ်